မေရိကန်နိုင်ငံသားရေးဝန်ကြီး Mrs. Hillary Clinton ရဲ့မြန်မာနိုင်ငံခရီးစဉ်ကိုကြိုဆိုတဲ့အနေနဲ့နိုင်ငံရေးအကျဉ်းသားဟောင်းတွေစုစည်းပြီးစူပေါင်းလက်မှတ်ရေးထိုးပွဲတစ်ခုကိုနိုဝင်ဘာလ28ရက်နေ့ကပြုလုပ်ခဲ့ကြပါတယ်နိုင်ငံရေးကျင်းသားအားလုံးလှုပ်ပေးဖို့ပြည်တွင်းစစ်တွေရက်စဲပြီးစစ်မှန်တဲ့ငြိမ်းချမ်းရေးကိုလက်တွေ့အကောင်အထည်ဖော်ပေးဖို့ဆိုတဲ့လိုအပ်ချက်တွေကိုအဓိကထားတောင်းဆိုထားတာပါနိုင်ငံရေးကျင်းသားဟောင်းတွေအားလုံးစုစည်းပြီးအခုလိုလက်မှတ်ရေးထိုးပြီးတောင်းဆိုလိုက်ကြတာလည်းဖြစ်ပါတယ်ဒီလက်မှတ်ရေးထိုးပွဲကိုဘူးသီးတောင်ထောင်မှာအကျဉ်းချနေတဲ့88မျိုးဆက်ចောင်းသားကောင်းဆောင်တဦးဖြစ်တဲ့ကိုထေးကျယ်ရဲ့မိခင်ကြီးကွယ်လွန်ချင်းလေးနှစ်ပြည့်နှစ်ပတ်လည်ပွဲမှာပြုလုပ်ခဲ့ကြတာဖြစ်ပါတယ်တနိတာယာမှာရွှေတောင်ကုန်းသာသနာ့ရိပ်သာမှာပြုလုပ်တဲ့ဒီပွဲကိုနိုင်ငံရေးကျင်းသားဟောင်းတဦးဖြစ်တဲ့ကိုဖြိုးမင်းသိန်းဒေါခင်မိမိကျွဲတို့ကကျင်းပခဲ့တာလည်းဖြစ်ပါတယ်ရှင်